စက်ရုပ်တွေရဲ့တိုက်ပွဲခေါ်တာကတကယ်ဖြစ်လာပြီလားအခုခေတ်မှာ AI နည်းပညာရဲ့ချင်းချောက်မှုကနေပယ်တော်တော်များများကိုဒုက္ခပေးလာပါတယ်ကနေဦးမှာတုန်းကစက်မှု industry နဲ့သိပ္ပံစမ်းသပ်မှုတွေအတွက်ပဲရည်ရွယ်ခဲ့ပေမယ့်ဒီနောက်ပိုင်းမှာတော့ပညာရေးနဲ့အနုပညာနယ်ပယ်တွေအထိကိုထိုးဖောက်ဝင်ရောက်လာခဲ့ပါတယ်ဒီနေ့မှာတော့ပုံမှန်နယ်ပယ်တွေထက်အန်ဒီရေပိုများတဲ့စည်ရေးပြင်ဆင်မှုတွေမှာ AI သုံးစက်ရုပ်တွေအစားထိုးလာတဲ့အတွက်စက်ရုပ်တွေအနေနဲ့ကျွန်တော်တို့လူသားတွေထက်ဘလို့စကေးကြမ်းကြမ်းကြီးတွေထုတ်ပြနိုင်မလဲကျွန်တော်နဲ့တူကဘာပတ်ဟန်နီမွန်းထွက်ရင်ဆက်စုကြည့်လိုက်ရအောင်ဒီကောင်ကတော့ရုရှားကထုတ်လုပ်တဲ့ Mid Feeder Pistol လို့အမည်ရတဲ့တိုက်ပွဲသုံးစက်ရုပ်ဖြစ်ပါတယ်ရုရှားတွေကဒီကောင်ကြီးဟာပြင်မှတ်ကိုတရားရာဂိုင်းတုံးတက်အောင်ပြစ်ချနိုင်တယ်လို့ကြွားလုံးထုတ်ထားပါတယ်ရုရှားရဲ့စည်ရေးပြင်ဆင်မှုတွေအတွက်ဒီစက်ရုပ်ကအစပဲရှိပါသေးတယ်ရုရှားစစ်တပ်မှာဆိုရင်စစ်ပတ်သုံးစက်ရုပ်တွေကိုပုံစံအမျိုးမျိုးစွမ်းရည်အမျိုးမျိုးနဲ့စမ်းသပ်ထုတ်လုပ်ထားပါတယ်။ဥပမာဒီလူသက်ဒရုန်းနဲ့အဝေးထင်းတန်ကားတွေကိုရောဘယ်လိုထင်ပါသလဲ။ဒီလိုအကျန်းစားကြီးတွေထဲကမှပထမဆုံးအလှည့်ကျလာတာကတော့ခွေးစက်ရုပ်လေးဖြစ်ပါတယ်။ခွေးလေးဆိုပြီးတော့ဝမ်းသာအားရသွားကင်ပြီးတော့နက်ပြီကိုကြည်စံရထားစီးပြီးတော့သွားရတော့မှာပါ။ဗီဒီယိုထဲမှာဆိုရင်တော့ဒီစက်မသားလေးအဲခွေးမစက်ကမွေးတာမဟုတ်တော့စက်မသားပေါ့ဗျာ။ကနေရာကိုကြည့်အောင်ဗျာမြစ်တာတွေရိုးဖိတ်နေမိမှာဒါလေအချိန်တစ်ခုစာအတွက်မှတ်ပါလိမ့်မယ်တကယ်လို့တယောက်ယောက်ကဒီကိုကကိုအေးဆေးနေနေတဲ့စက်မသားလေးကိုသွားပြီးတော့ရမ်းပြုတ်မယ်ဆိုရင်တားချော့တေးလေးကနေဘလူးဆိုင်းပြောင်းတီးပြတော့မှာပါဒီစက်ရုပ်ရဲ့ကြောပေါ်မှာဘတ်ပေါင်းစုံကိုအော်တိုမက်တစ်လှည့်ပေးနိုင်တဲ့ရိုင်ဖယ်တလက်တက်ဆင်ထားပါတယ်စစ်စတန်ကအန်ဒီရဲ့အငွေ့သက်ကိုခြေရာခံမိပြီဆိုတာနဲ့ရိုင်ဖယ်ကနေပြင်မှတ်ကိုနှက်ခမ်းနေတောင်းနေမနာတမ်းကြွေးတော့မှာပါဒါပြင်အနီးဝေးပေါ်လိုက်ပြီးတော့လေလူတို့ချင်းဖြစ်နိုင်တဲ့အတွက်တင့်နေနေနှစ်ပြလောက်กว่าဝေးမှာရှိနေတယ်ဆိုရင်တော့မှကြည်စံစားရမယ့်ကံကနေပြေးမလွတ်နိုင်ပါဘူးအဲခဏရပ်ပြီးပေါ့ပူတင်ကြီးကတော့မသိဘူးဖျဲမယ်ဆိုတာကြီးပါပဲခွေးဆက်ရုပ်လေးတစ်ကောင်နဲ့တိုင်ပတ်နေတော့နောက်ထပ်လေပေါ် drone လေးကိုမြည်ကြည့်လိုက်ပါဦးဒီ SAR လို့ခေါ်တဲ့ drone ကိုတော့ပူတင်ကြီးရဲ့စစ်တပ်ကပဲထုတ်လုပ်ထားတာပါသူ့ကိုတော့ machine gun တက်ပေးထားပြီးတော့အဝေးကနေညွှန်ကြားနိုင်တဲ့စက်နဲ့ပါဝင်ပါတယ် target ကိုပြစ်တဲ့အခါမှာတက်ချက်ချင်းပြစ်ချင်လာတောက်လျှောက်အတောက်လိုက်ကျွေးချင်လာစိတ်ကြိုက်ရွေးလို့ရတဲ့အတွက်တော်တော်မိုက်တယ်လို့ပြောရမှာထင်းချုံနိုင်တဲ့အကွာဝေးကိုကြည့်မယ်ဆိုရင်9ကီလိုမီတာမိုင်နဲ့တွက်မယ်ဆိုရင်3မိုင်ကျော်ထိစိတ်ကြိုက်သွားလာနိုင်တဲ့အတွက်စိတ်ပူစရာတော့မလိုပါဘူး။ဒါပြင်ကိုယ်တိုင်ထိန်းဖို့မတက်နိုင်တဲ့အခြေအနေမျိုးမှာ automatic move ပြောင်းပြီးတော့ဖြဲလို့ရသေးတယ်။အလန်းဆုံးကတော့ machine gun ဖို့ပြစ်မှတ်နေနေမိကိုရောက်တဲ့အခါမှာနည်းနည်းသေးပုံစံကျွေးနိုင်သေးတာပါ။ဒါကြီးများထုတ်သွင်းလာရင်တော့ပြေးစရာမြေမရှိဘူးဆိုတဲ့စကားတကယ်ဖြစ်လာတော့မှာပါ။တဲ့အနေနဲ့အခိုင်အမာနေရာယူထားတဲ့ရန်သူချက်ကားလေးကိုဖောက်ဝင်ဖို့တန်ကားကောင်းကောင်းတစည်းတော့ရှိထားတင်ပါလေ။ဒီကောင်ကြီးကတော့တင်တကယ်လိုအပ်နေတဲ့ fighter ကောင်တစ်ယောက်ဖြစ်မှာပါ။ဒီ fighter ကြီးရဲ့နာမည်ကိုတော့ Ripsaw M5 လို့ခေါ်ပါတယ်။မောင်းသူမဲ့လျက်စင်တက်ကအမျိုးအစားဖြစ်ပြီးတော့အနာဂတ်မှာနည်းပညာချင်းရှင်တိုက်လာတဲ့အခါမှာပြင်စွာနိုင်မဲ့စက်ရုပ်တွေထဲကတကောင်လို့ပြောရမှာပေါ့။ System ကနေ automatic မောင်းနေနိုင်တဲ့ပြင်360 degree အထိစိတ်ကြိုက်လှည့်နိုင်တဲ့ကင်မရာကိုလည်းထည့်သွင်းထားပါတယ်။ဒါပြင် 30mm SM813 sight အမြောက်နဲ့ M240 machine gun တွေပါထပ်ဆောင်းပေးထားတဲ့အတွက်ဒီကောင်ကြီးပါဝင်လာမှုကတိုက်ပွဲအခြေအနေကိုပြောင်းပြန်လှန်ပေးနိုင်ပါတယ်တိုက်လေရင်နေမှာလေရင်မှု၃နဲ့ခေတ်ကအနောက်မှာကျန်ခဲ့ပါပြီအရေးပေါ်အခြေအနေမျိုးမှာလေရင်မှုရဲ့ဆုံးပြတ်ချက်အမှားတစ်ခုကစစ်စင်တစ်ခုလုံးကိုအလကားဖြစ်သွားစေနိုင်တယ်လို့လေရင်တစည်းပြတ်သွားတဲ့ဆုံးရှုံးမှုတန်ဖိုးကလည်းမနှဲလာပါဘူးဒါကြောင့်စစ်ဘက်အကြီးအကဲတွေနေနဲ့ဒီအခြေအနေကနေရှောင်လွှဲဖို့ကြံစလာပါတယ်ဒီလုံရက်တွေရဲ့အကျိုးဆက်ကတော့ Warmit Aircraft လို့ခေါ်တဲ့အသေးစားဖောက်ကွဲရေးယာဉ်ထွက်ပေါ်လာတာပါဒီကောင်ရဲ့လှုပ်ဆောင်ချက်ကိုကြည့်မယ်ဆိုရင်စစ်တန်ကတတ်မှတ်ပေးလိုက်တဲ့ target စီဒီဇိုင်းမမတ်ပြေးဝင်ရင်ကိုတဲကိုဖောက်ခွဲကရိယာဖြစ်နေတုံးပြီးတော့ပြက်မှတ်ကိုတတ်ပြတာမျိုးပါပြက်မှတ်စီကိုအချိန်တိုလေးအတွင်းမှာသွားရောက်နိုင်တဲ့အပြင်ကိုမှ10ကီလိုမီတာအလေးချိန်ရှိတဲ့ဝင်ကိုလည်းတင်ဆောင်သွားနိုင်ပါတယ်သူ့ကိုထုတ်လုပ်ထားတဲ့ order fashion system ကအသေးကန်ဖောက်ခွဲရေးတက်သားလိုမျိုးဒီဇိုင်းဆွဲထားတာပါတဲ့အနေနဲ့ရုတ်တရက်ကောင်းကင်မှာလေရင်သေးသေးလေးပြန်နေတာကိုတွေ့ခင်ချစ်စရာလေးဆိုပြီးရက်ကြည့်မနေသင့်ပါဘူးတဲ့အနေနဲ့စစ်တိုက်ထွက်တဲ့အခါမှာအကြံပဋ္ဌာန်းခံတဲ့ကားတစ်စီးကိုတော့လိုချင်မိမှာပါဒီကောင်ကြီးရဲ့နာမည်ကိုတော့ Cockroach is Ground လို့ခေါ်ပါတယ်တိုက်ပွဲအတွင်းမှာကိုယ်ရန်သူမှန်သမျှကိုမတိမချင်းတိမ်မိန်လိုက်တက်တက်တဲ့ AI စနစ်ကိုထည့်သွင်းထားတဲ့ပြင်သူ့မှာပါတဲ့ weapon system ကိုကြည့်မယ်ဆိုရင် State of the Art လို့အမည်ရတဲ့လက်နက်စံနှုန်းနဲ့ကိုက်အောင်ဆောက်လုပ်ထားပါတယ် feature အနေနဲ့အပူချိန်ပြောင်းလဲပုံလိုက်ပြီးတော့လျှက်စစ်လိုင်းတွေထုတ်ပေးနိုင်တဲ့ Silent Thermal Alerted အနေနဲ့မောင်းသူရဲ့ပုံစံပေါ်လိုက်ပြီးတော့အလိုက်တင်ပြောင်းလဲပေးနိုင်တဲ့ Adaptive Camouflage နည်းပညာနှစ်ခုကိုပေါင်းစပ်ပေးထားတဲ့အတွက်ဒီကောင်ကြီးကိုမောင်းနေတဲ့အချိန်မှာတိုက်ခတ်ရေးရင်းနဲ့ကိုနဲ့တသားတည်းဖြစ်နေတယ်လို့မျိုးခံစားရမှာပါဒါထက်ပိုပြီးတော့မိမိုက်သွားစေတာကအထောက်သွင်းစိတ်ကြက်ပြုတ်လုံနိုင်တဲ့ 30mm အမြောက်ပြောင်းပါဝင်နေတာပါအခုမြင်နေရတာက Tactical Jacks လို့အမည်ပေးထားတဲ့စစ်ပတ်သုံးဝစ်စုံတစ်မျိုးပါဘာမှမသိဘဲနဲ့အမြင်နဲ့ကိုလမ်းနေပြီ
သူ့ရဲ့လှုပ်ဆောင်ချက်တွေကိုလေ့လာကြည့်မယ်ဆိုရင်ဒီဝတ်စုံရဲ့ပါဝါအားဖြင့်ね gas တာပိုင်5ခုကိုတုံးထားတဲ့အတွက်မြင်းကောင်ရီတရအောင်ဒါမှမဟုတ်144ကီလိုဂရမ်၄တဲ့ဝင်ကိုတော့တည်ဆောင်ရင်းနေပေတနအီကို85မိုင်လုံးနဲ့ပြန်တန်းပေးနိုင်ပါတယ်ဒီဝတ်စုံဟာရေပြင်စစ်ဆေးရေးတွေနဲ့ဒဏ်ရာရစစ်သားကယ်ဆယ်ရေးတွေမှာတော်တော်လေးအသုံးဝင်ပါတယ်ဒီကျဲစုရဲ့ပြန်တန်းနိုင်စွမ်းကတော့အမြင့်ပေ12000အထိကိုတက်နိုင်တဲ့အပြေပေါ်မှာမြေပြင်ဆင်းတဲ့အခါမှာလူတို့ထိန်းကြီးပေးနိုင်တဲ့အတွက်ဝယ်ယူဖို့အတွက်ကတော့အမေရိကန်ဒေါ်လာ38000ကနေ25000နဲ့အထက်အစားအစာရှိပါတယ်။အော်မာလီတီပေါက်တက်တဲ့နေ့ဝယ်ဖို့စိတ်ကူးထားတဲ့ဈေးနဲ့တော့ထည့်ထားသေးတယ်နော်။အခုမြင်နေရတာက MK2 အမီရှိတဲ့ရင်ငုတ်တင်ပေါ်ပါ။နင်းနေရရတော့မဟုတ်ပါဘူး။ဒီကောင်းရဲ့လုံလိုက်စွမ်းနေကြောင်းကဘာအဆင့်ဝင်နေရေတက်သုံးစစ်ပတ်ရင်တွေထက်ကတစ်စီးဖြစ်ပါတယ်။သူ့မှာဆိုရင်မောင်းသူမဲ2ယောက်နဲ့ရေတက်သား6ယောက်တီကိုတည်ဆောင်ပေးနိုင်တဲ့အခန်းတစ်ခုပါဝင်ပါတယ်။ကိုရီနောက်ပိုင်းမှာတော့မရှင်ကန်တက်လက်တက်ဆင်ထားတဲ့ပြင်ရေတဲ့တဝက်ပေါ်အခြေအနေနဲ့ကိုရီတစ်ခုလုံးမြုပ်သွားတဲ့အခြေမှာတနအီကို30 knots 55.56 km ထိသွားနိုင်ပါတယ်ဒါပေမဲ့ငါမှဒီလိုရင်ကုန်တင်းမောရှိတယ်ဆိုပြီးတော့ရေအောင်ငုတ်တဲ့အချိန်မှာစကူပါမတ်စတက်ဖို့တော့မမေ့ပါနဲ့အနာဂတ်စစ်ပွဲတွေမှာဖြင်းစွာလာနိုင်မယ့်နောက်ထပ်တန်ကားတစ်စီးကတော့ပန်သာ KF-51 ပဲဖြစ်ပါတယ်တစ်ဖက်လက်ရန်သူမှန်သမျှကိုချီစာကျွေးနိုင်မယ့်အစွမ်းနဲ့130mm အချင်းရှိတဲ့ဖောက်ခွဲပုံးတွေပါဝင်နေပြင်လင်းဖြစ်ကံမှာရှိသေးတာမလို့ Jet Fighter ထက်လေးစားလောက်ကြီးတဲ့ကောင်မျိုးကိုတော့မှတတရရပဲကောင်တာသွားနိုင်ပါလိမ့် Fashion ဘိုင်းမှာဆိုရင်တော့မြင်းကောင်ရီအာ1495နဲ့ V12 Diesel Engine ကိုသုံးထားတဲ့အတွက်ကြောင့်မလို့တနအီကိုမိုင်40နှုန်းနဲ့သွားလာနိုင်တာကလည်းကပားထိုက်တန်တန်ကားတွေထဲကတစ်ခုဖြစ်စေခဲ့တာပါဒီပညာတွေတိုးတက်လာတာနဲ့အမျှစစ်လက်နက်တွေရဲ့လုံနိုင်စွမ်းတွေကလည်းကြောက်စရာပါ Drone သုံးတိုက်ခိုက်မှုတွေကတခြားနည်းလမ်းတွေထပ်ပို့ပြီးတော့ထိရောက်တတ်ပါလိမ့်ဒီတစ်ခါမှာလူသားတွေအတွက်အိမ်မက်ဆိုးကြီးဖြစ်လာမယ်စစ်ပတ်သုံး drone နဲ့မိတ်ဆက်ပေးကြပါလိမ့်စစ်တန်ကနေဒုံးပြန်ကို auto ဖြစ်လုပ်ပေးတဲ့ fashion ပြန်တန်းဖို့အတွက်စုံလေ၈ခု state of the art နီးပညာတွေပါဝင်နေတဲ့အတွက်ပြည့်မှတ်နေရကို nda ကင်းကင်းအမောင်းရင်မရှိဖောက်ခွဲပေးနိုင်ပါလိမ့် jacket တစ်ခုစီက17 kg လေးတဲ့လေဆာပစ်တုံး2ခုကိုတည်ဆောင်နိုင်တဲ့ပြင်4 meter အဝေးရှိတဲ့ပြည့်မှတ်ကိုမလွဲဘဲနဲ့ပစ်ခတ်နိုင်ပါလိမ့်တနအီကို69မိုင်နှုန်းနဲ့81မိုင်အကွာဝေးတွေမှာလှည့်လည်သွားလာတဲ့အတွက်ဒီကောင်ကြီးတစ်စီးလောက်ပိုင်ထားရင်တော့တော်တော်လေးလမ်းမှာပါခုပြည်စီကောင်ကြောင်ကြေညာဖို့အထီးရောက်ဆုံးနီးလမ်းကတော့ကိုယ်တိုင်စမ်းသပ်ပြတာပါတတိထားရမှာကတင်ကားဟာဒီဗီဒီယိုထဲကမှန်မျိုးမတက်ထားတာဖြစ်လို့လက်ထက်စမ်းကြည့်ဖို့တော့အစိမ်းမကူပါနဲ့ထက်စပြည်နယ်က Trend Campaign ရဲ့ CEO ကသူနောက်ဆုံးထုတ်လုပ်ထားတဲ့ကြီးကားမှန်တဲ့ပတ်သက်လို့တော်တော်လေးကိုယုံကြည်ချက်ပြင်းပြတယ်ပုံပါပဲဗီဒီယိုမှာမာစီဒီကားထဲမှာသူကိုယ်တိုင်ဝင်ထိုင်ပြီးတော့သူ့ရဲ့မန်နေဂျာကို AK-47 နဲ့ဒရက်ဆက်ပစ်ခိုင်းတာကိုတွေ့ရမှာပါဒီလိုစမ်းသက်ကြော်ညာတာမျိုးကအောင်မြင်သွားရင်ရှမ်းရှမ်းတောက်ပေါက်သွားနိုင်တယ်လို့ကြာရှုံးခဲ့ရင်တော့အသက်တစ်ချောင်းအလကားဆုံးနိုင်တဲ့အခြေအနေမျိုးပါ။ဘာပဲပြောပြောပါဒီဘိုးတော်ကြီးရဲ့ကိုထုတ်ကုန်ပေါ်ယုံကြည်မှုရှိပုံကိုတော့ချီးကျူးရမှာပါ။မြေမြုံမိုင်းတွေခဏခဏနေမီလေးရှိတဲ့အရင်မျိုးမှနေရတယ်ဆိုရင်တော့ဒီလိုအင်ကြီးတစ်ထဲလောက်တော့စောင့်ထားတင်ပါလိမ့်။ဒီအင်ကြီးကိုတော့ Renit 3လို့ခေါ်ပြီးတော့မိုင်းတန်နဲ့ပေါက်ကဲမှုတန်ကိုခံနိုင်ရှိတဲ့နည်းပညာတွေထည့်သွင်းထားပါလိမ့်။ဒီဗီဒီယိုမှာလူတယောက်ကအဲဒီဝက်ဆောင်ကိုဝှက်ပြီးတော့မိုင်းပြည့်မြုပ်ထားတဲ့မြေကွက်မှာလမ်းလျှောက်စမ်းသပ်ပြနေတာကိုတွေ့ရမှာပါ။စမ်းသပ်ခံတဲ့လူတော်မသိပေမဲ့ကျွန်တော်ကတော့ကြည်နေရင်းနဲ့ကိုရင်းတထိတ်ထိတ်နဲ့ဥရနေမိပါတယ်။ဒီဝက်ဆောင်ကတော့နိုင်ငံတစ်ခုခုကဝယ်ယူနိုင်ခဲ့မယ်ဆိုရင်တစ်ဖက်ရန်သူဖို့တော့အိမ်မက်ဆိုးကြီးတစ်ခုလိုဖြစ်နေမှာပါ။ရုရှားစစ်ပတ်ဆိုင်ရာလေလာချက်တွေမှာတော့တိကျတဲ့ဒီစောက်ပုံစနစ်ကပောက်ကွဲမှုတန်ကိုခံနိုင်ရှိစေဖို့အပိုလွှာတစ်ခုထပ်ပေါင်းပေးတဲ့ပြင်ဝက်ဆောင်ကိုလည်းပို့ပြီးတော့အကြမ်းခံသွားစေတယ်လို့ဆိုကြပါတယ်မြန်မာနိုင်ငံခြေနေနဲ့ဆိုရင်ဝဲကိုဝဲထားတဲ့ပစ္စည်းလို့ဆိုကြပါတယ်တင်တိုက်နေတဲ့စစ်ပွဲကဂန္ဓာရလိုနေရာမျိုးမှာဖြစ်နေမယ်ဆိုရင် OK ဆိုပြနေဖို့ဒီလိုကားစီးတော့ရှိထားတင်ပါတယ်ဒီကားကအချင်းတော့မဟုတ်ပါဘူးဈေးကွက်မှာဆိုရင်သူ့ရဲ့ launch tactical ability ကြောင့်ပဲနာမည်ကောင်းရထားပြီးသားဖြစ်ပါတယ်ယင်းပေါ်မှာတော့ feature အနေနဲ့အမြင့်ဆုံးနည်းပညာနဲ့အသုံးပြုပြီးတည်ဆောက်ထားတဲ့စစ်တပ်စံနှုန်းမီ battery management system auto လေဖြည့်ပေးနိုင်တဲ့တာယာဘိန်းတွေ night vision design 3 ကြီးကနေစိတ်ကြရွေးချယ်လို့ရတဲ့ weapon 8တွေကြောင်းတင်းရဲ့ပတ်စံကိုအလတ်အသတ်ဖြစ်စေမှာတော့မဟုတ်ပါဘူးရန်သူတွေဝိုင်းထားခံရတဲ့အခြေမျိုးမှာဒီကားရဲ့ function တွေကတင်းကိုစိတ်ပြက်စေမှာမဟုတ်ပါဘူးဒီကားရဲ့ထူးခြားချက်အနေနဲ့အမိုးမပါတာကလူတချို့အတွက်တော့သူ့ရဲ့အရေးသွေးနဲ့ပတ်သက်ပြီးတန်တရားဖြစ်စေပါတယ်မိုးရသည်လိုခါမျိုးမှာနည်းနည်းခက်ခဲရှိလာနိုင်တာပေါ့ဗျာရန်သူတော်တွေမှာတင်းဝင်တိုးပြီးတော့တက်ပြန့်အောင်လှုပ်ချင်တဲ့ကောင်မှာအသေးကန်ရှိတက်တာမျိုးတက်ဒီကားမောင်းပြီးတော့ခက်တီတီဝင်ချသွားတာပို့ပြီးတော့ cool ဖြစ်မှာပါsteep plate တွေနဲ့လုပ်ထားတဲ့ဒီနှမျိုးသုံးရည်ရဲ့ quality ဘိုင်းကိုတော့ video မှာမြင်ယုံနေတဲ့အထူးတလေပြောစရာတော့မလိုပါဘူး။အန်ဒီရဲ့ကြားထဲရောက်တဲ့အချိန်မှာဒိုင်းကအနေနဲ့တုံးနိုင်တယ်လို့ကြံတဲ့အချိန်ဒီမှာလေလိုသလိုခောက်သိမ်းထားနိုင်တဲ့ design ကြောင့်ပဲကျွန်တော်ကတော့ပို့ပြီးတော့မိမိုက်သွားတယ်လို့ခံစားမိပါတယ်။ဒါပြင်
မြန်ဆန်ချုံးမွေးတဲ့အကောင့်သိစနစ်ကြောင့်ပဲအရေးပေါ်အခြေအနေမျိုးမှာပြဿနာမတက်တော့ပါဘူးဒီကောင်ကြီးစီးရတာကငငယ်တော့ကျွန်တော်တို့ထက်တော့လူကောင်ထွားတဲ့ fatty တွေရဲ့နောက်မှာဝင်ပုံးနေရတယ်လို့ပဲ feeling မျိုးတော့ဖြစ်မှာပါကြီကာတဲ့အလွာမှာလေမူရင်းပြုံမှာအပိုလေယာတစ်ခုပေါင်းထည့်ပေးထားတဲ့အတွက်ကြီချက်ပေါင်း1000ကျော်လောက်ကိုအသာလေးကောင်တာထောက်ပေးထားနိုင်ပါတယ်အနာကမှာဇွန်ဘီယောဂါကူးစက်ပြန်ပွားလာနိုင်တယ်ဆိုတော့ဂေါ်လာဟာလာမျိုးကတော့ social media မှာမကြာခဏဆိုသလိုပေါ်ပေါက်လာတတ်ပါတယ်ကျွန်တော်တို့အများစုကလေဇွန်ဘီဒီလိုင်းဘလိုကောင်ကွယ်ကြမယ်ဘယ်ဟုတ်ပြေးကြမယ်စတဲ့စိတ်ကူးမျိုးကိုတွေးမိပူကြမှာပါဒီလိုကြီးစားကျွေးလို့မတည်နိုင်တဲ့ဇွန်ဘီတွေကိုအပြတ်ရှင်းဖို့အတွက်အကောင်းဆုံးနည်းလမ်းကမီးလောင်တိုက်သွင်းတာပါဟုတ်ပါတယ်ဒီဗီဒီယိုထဲကဒရုန်းမျိုးရှိထားမယ်ဆိုရင်တင်ဖို့ဇွန်ဘီသူရဲကောင်းကြီးလောက်လို့ရပါပြီဒီဒရုန်းရဲ့ပေါက်ဈေးကဒေါ်လာ1500ဝန်းကျင်မှာရှိပြီးတော့အဓိကလုံးဆောင်ချက်ကတော့မီးမုတ်ပေးတာပါ storage အနေနဲ့1 gram လောက်ရှိတဲ့လောင်စာကိုတည်ဆောင်နိုင်ပြီးတော့25ပေတွင်းကအရာမှန်တမျှကိုလောင်စာမကုန်မချင်းရှယ်မှုပေးနိုင်ပါတယ်။ဒီကောင်ကိုထုတ်လုပ်တဲ့ကုမ္ပဏီကဟင်းဒီစိုက်ကင်းနဲ့ရှင်းဖို့နဲ့လူသွားလူလာဖို့ခက်တဲ့နေရာကခြုံတွေကိုရှင်းဖို့အတွက်ရည်ရွယ်ပေးမယ်။ကျွန်တော်တို့ဇွန်ဘီရှင်းဖို့ပဲစိတ်ကူးနေမိပါတယ်။တင်းနေနဲ့ကားမောင်းတဲ့အခါမှာပဲဖြစ်ဖြစ်စိုက်ကယ်စီးတဲ့အခါပဲဖြစ်ဖြစ် break out တဲ့အခါမှာအုတ်တာနဲ့ချက်ချင်းရက်သွားမယ့်ရင်မျိုးပိုင်ဆိုင်ဖို့စိတ်ကူးရှိမှာပါ။ဒါဆိုရင်တော့ဒီဗီဒီယိုထဲကကောင်ကိုပြေးဝေလိုက်ပါတော့ပုံစံကတိတ်ပြီးတော့အထင်ကြီးပုံမှာကောင်းပေမယ့် quality ကိုတော့တွားလျှောက်လို့မရပါဘူး။လုံဆောင်ချက်ကတော့ရင်းရဲ့ရှေ့ပင်းကိုဖျက်ဆီးပြီးတော့အရှိန်လုံးဝရက်သွောင်းအောင်လုပ်ပေးတဲ့ fashion မျိုးပါဘလို့ရွယ်စားမျိုးမှရှိတဲ့ရင်းရဲ့ပင်းကိုမဆိုဖျက်ဆီးပေးနိုင်တဲ့ပြင်ဘိန်းပြက်သွားတဲ့ခါမှလည်းမလဲမကွဲရလျောင်ထိန်းထားပေးနိုင်ပါလေစိတ်မကောင်းစရာတော့တင့်နေနဲ့ဒါကိုဝယ်ဖို့စိတ်ကူးနေတယ်ဆိုရင်တော့လက်လျှော့တင်ပါလေဒါကစေပတ်ဆိုင်ရာနယ်ပယ်တွေမှာပဲအသုံးပြုဖို့အတွက်ထုတ်လုပ်ထားတာပါတာမန်ပြည်သူတွေဖို့တော့တွေ့မြင်ရဖို့တော့မလွယ်ကူပါဘူးတပြေးပြေးချင်းချောက်လာတဲ့နီးပညာအစင်မြစ် drone တိုက်ခိုက်မှုတွေကိုကာကွယ်ဖို့ကတော့ drone ပြစ်တဲ့တလက်တော့ရှိထားဖို့ပါတိတ်ပင်ရုပ်ရှင်တွေထဲကလိုလေဆာတွေပြစ်တာ UAV နဲ့ဖြည့်ဆည်းတာမျိုးတော့မဟုတ်ပါဘူးဒီတနက်ကသူ့အကွာဝေးတွင်ကလှိုင်းတွေရဲ့ချိန်နှုံးထုတ်လုပ်မှုနဲ့ဂျိုဒူးဆက်သွယ်မှုကိုဖျက်တောက်ပေးပြီးတော့ကိုယ်စီဦးတည်နေတဲ့ drone တစ်စီးကိုလမ်းတော်မှာနေရက်သွားစေတာမျိုးပါဒါမှမဟုတ်လာရလမ်းတိုင်းပြန်သွားဖို့ system ကိုနှောက်ယှက်ပေးလိုက်တဲ့ function ဖြစ်တဲ့ design ဆွဲထားပါတယ်လက်နက်ကရိယာတွေစစ်တပ်ယာဉ်တွေတစ်ခုပြီးတစ်ခုစံပြတီထွင်လာတဲ့ခေတ်ကြီးမှာတိတ်နေနဲ့ရေလေကောင်မှာပန်းဖြေဖို့လေတစည်းငားနေတုံးမဲဆိုရင်တော့တိတ်မမိုက်ပါဘူးဒီကုံသွားရေသွားရင်ကြီးကတော့တင်းရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးဖို့စိတ်ပြက်စီမှာမဟုတ်ပါဘူး။မျက်စိတမိတ်တွင်မှာကုံချောင်းသွားရေပင်းရင်ကနေရေပေါ်ရှက်ပြေးရင်တစ်ခုဖြစ်နေပြောင်းလဲပေးနိုင်တဲ့ပြင်တနအီကိုမိုင်30လုံးနဲ့ပြေးဆွဲနိုင်ပါလိမ့်။ထုတ်လုပ်တဲ့ကုမ္ပဏီပို့ဒီရင်ကိုတီထွင်ဖို့လုပ်ငန်းလိုက်စင်400လောက်တင်ခဲ့ရတဲ့ပြင်ဒေါ်လာတန်းနဲ့ချီပြီးတော့ကုန်ချခဲ့ပါလိမ့်။နောက်ဆုံးပဲအိနယ်လွေဆိုသလိုအခုတခါနေရပေးဖို့အလဲကျလာတာကတော့ရုရှားရဲ့ထိပ်တန်းလျှို့ဝှက်လက်နက်တစ်ခုဖြစ်ပါလိမ့်။ဒီဆက်ရုပ်ရဲ့ code name ကတော့ Fedor ဖြစ်ပြီးတော့လက်မှာတနက်တက်ပေးထားတဲ့တိုက်ခိုက်ရေးဆက်ရုပ်တခုပါ။နောက်ဆုံးဆက်တက်တရုပ်ပြမှုမှာတော့ဒီ pistol နှစ်ပတ်တက်ဆက်ရုပ်ကိုလူသားတွေပို့အန်ဒီယေများတဲ့နေရာမျိုးအခြေအနေမျိုးမှာအစားထိုးသုံးဖို့ရည်ရွယ်ထားတယ်လို့ဖော်ပြထားပါတယ်။ဥပမာငလင်းလောက်တာ၊မြေပြိုတာစတဲ့တဘာဝဘေးတွေကနေရန်သူတော်တွေထိုးဖောက်ဖို့အတွက်ရည်ရွယ်ချက်ပေါင်းစုံတွေတည်ဆောက်ခဲ့တာပါ။အပြီးသက်တည်ဆောက်မှုအပြီးမှာ Fedor အနေနဲ့ကားမောင်းသမားလူမျိုးတခြားလူတွေလုံနိုင်တဲ့အရာမျိုးကိုတော့မှစောင့်ရွက်လာနိုင်ခဲ့ပါတယ်။ဒါပေမဲ့သူ့ကိုတီထွင်သူအနေနဲ့ Fredo ရဲ့လက်နက်ပတ်ဟာ Pistol ပြစ်ဖို့အတွက်အနေထားတိတ်အစင်မပြေတဲ့အတွက်ပို့ပြီးတော့အစင်ပြေလွယ်ကူသွားအောင်ထက်လောင်းပြင်ဆင်ခဲ့ရတယ်လို့သိရပါတယ်။ဟုတ်ကဲ့ပါဒီနေ့ကျွန်တော်တို့ကြည့်ရှုခဲ့ရတာကနောက်ကပါစစ်မှာထည့်သွင်းအသုံးပြုလာနိုင်တဲ့တိုက်ခိုက်ရေးစက်ရုပ်တွေအကြောင်းတစ်စီတစောင်းပါ။နီးပညာစင်မြင့်တစ်ထက်မြင့်လာတာနဲ့အမျှလူတွေကိုဒုက္ခပေးနိုင်တဲ့ NDA ကလည်းမြင့်တက်လို့လာပါတယ်။ဘာပဲပြောပြောပါစစ်ဆိုရင်နွားနုစစ်စစ်ကလွဲလို့လူကိုကောင်းကျိုးမဖြစ်စေတဲ့အတွက်ဒီလိုစစ်ပွဲတွေထပ်ဖြစ်စေနိုင်မယ်။အမုံပါတီရဲ့အခြေအနေမျိုးမရှိလောင်ကျွန်တော်တို့အားလုံးဟာကြိုးစားဆောင်ရွက်ကြရမှာဖြစ်ပါတယ်ကျွန်တော်တို့ကဘာကြီးအားတန်းငွေတီနဲ့တင်အစိတ်တင်တာလှုပ်လိုက်နေပြီဖြစ်လို့နောက်ထပ်ရန်ငွေတွေမဖုံးလာစေဖို့တရက်ကိုတရက်မြေတားတရားလက်ကင်ထားရင်းနဲ့နားလည်မှုလေးစားမှုတွေနဲ့တူရှင်တွဲနေထိုင်သွားကြရအောင်လားခင်ဗျာ